ရမောင်းလိုင်စင်ဖြစ်စွာမှာကြံ့ကြံမှုတွေရှိနေတဲ့အပြင်လိုင်စင်တူပြုလုပ်မှုတွေနဲ့ပတ်သက်ပြီးကုန်လန်းပို့ဆောင်ရေးဌာနရဲ့ဆောင်ရွက်နေမှုအပိုင်းတွေကိုမေ29ရက်နေ့ကတောင်ကလာမြင်သာမြို့နယ်ကညာနာရုံမှာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။အရင်ကရမောင်းလိုင်စင်ဖြစ်စွာမှာဆောင်ရွက်နေဖြစ်စွာမှုကြောင့်အငင်းပွားမှုတွေရှိခဲ့တာမို့အခုတော့လက်နဲ့ဖြေရပေမဲ့ကွန်ပျူတာနဲ့အမှားမှန်ဆုံးဖြတ်တာမို့ရှင်းရှင်းလင်းလင်းဖြစ်သွားပြီလို့ဆိုပါတယ်။တချိန်ကိုလူတရားသားဖြစ်စွာနိုင်ရကနေအခုလူ300ပြည့်ဖြစ်နိုင်မဲ့အခန်းတွေလည်းတိုးချဲ့တော့မယ်လို့ဒုညွမှုဥတည်မောင်ဆွေကပြောပါတယ်။အဲတော့ရေစီကလင်းစီကပြည့်တယ်။အဲလိုဖြစ်တော့ဒီတော့ပိုင်းဒီဘက်လည်းဆိုင်းနေဖြစ်တယ်။စစ်တပ်ကဆိုင်းနေဖြစ်တယ်ကော။တန်လျာဖြစ်တာလေးမြင်းမားဖြစ်တာပေါ့နော်။ဒီဖြစ်ပါတယ်ကွန်ပျူတာ rights နဲ့လုပ်ရတယ်မြင်းလို့မရဘူး။ကွန်ပျူတာမှာအဖြေကိုလည်း scan ဖက်ကွန်ပျူတာရတော့ fast feel လို့ပြောဖြစ်တယ်ပြီးလူကပုံတက်လို့မရတယ်ကော။မဟုတ်ဘူးရေစံတယ်လို့ဒီလိုစမ်း။အတက်တက်ပြတော့ပြတယ်တို့မှာကျွန်တော်ခန်းခန်းမရှိဘူးခန်းခန်းမရှိတော့ဖြည်တရားပဲဖြည်နေတာဖြည်ရောအဲ့ဒါနဲ့ဆက်ရှိရနေဆိုရင်ကျွန်တော်စကူအနေနဲ့ကြက်တော့ကုန်ဆက်လုံးထပ်တရားစနေရောဖြည်နေတာလို့ပြောရတယ်ခုတကခန်းခန်းပုံနဲ့ချက်လို့ပုံသက်ပုံရှိတဲ့ခန်းခန်းတက်ပြနေတယ်ကျင်တော့ဒါကျွန်တော်တို့ဒီမနက်ကကုန်ရမယ်ဒီနေ့ network ချိန်ပါလိချိန်လာဖြစ်တဲ့အတွက်အားလုံးကအဲ့ဒီခါမှာရှိတရားကျွန်တော်ဝင်လို့ဆိုတော့တပြိုင်တည်း300တော့အခြေပြုရမှာပေါ့နော်ကွန်ပျူတာစနစ်ပြောင်းလဲမှုနှစ်လသာရှိသေးတာမို့ဝန်ထမ်းတွေရဲ့မှန်ကန်အောင်စီစဉ်မှုအပိုင်းမှာစိုးရိမ်စိတ်တွေရှိပေမဲ့နောက်ပိုင်းလိုင်စင်ဖြေရတာအရင်မြန်သွားမယ်လို့ပြောပါတယ်ဝန်ထမ်းအင်အားနည်းနေသေးပေမဲ့ဖြစ်လာတဲ့အခြေအနေပေါ်မူတည်ပြီးတော့အကောင်းဆုံးလုပ်ဆောင်သွားမယ်လို့လည်းဆိုပါတယ်လိုင်စင်စစ်ဆေးတဲ့အခါမှာအချက်လက်မတူညီတာတွေကိုအတူဖြစ်သက်မပြီးရင်မောင်းမပုံတင်တာရရင်အပြုစစ်ဖော်ထုတ်နိုင်တာကြောင့်ရင်မောင်းရည်အတွက်34ဒိန်လုံးမှတ်ပုံတင်ထားတဲ့မြန်မာပြည်မှာအတူစီအလွယ်တကူဖော်ထုတ်နိုင်တယ်လို့ဆိုပါတယ်။ဝန်ထမ်းတွေအနေနဲ့ရင်မောင်းလိုက်စင်အတူပြုတ်လောက်တာမျိုးတွေ့ရှိလာရင်အေးအေးယူသွားမယ်လို့ဦးတင်မောင်ဆွေကပြောပါတယ်။လိုက်စင်မဲအဓိကလိုက်စင်မဲတော့လေ။လိုက်စင်မဲဟုတ်ဖြစ်လာလို့ဆိုကျွန်တော်တို့အဲ့ဒီလူရဲ့ဥမာပတ်ဝင်နံပါတ်တာနိုင်ငံသားစီကံနံပါတ်ရကျွန်တော်တို့မှတ်တမ်းလေးရှိတယ်။ထုတ်ကြည့်လိုက်လို့ရတယ်။ဘယ်နေစင်ကလည်းသိတယ်။ဒါကျွန်တော်တို့အဖြစ်ပြီးကျွန်တော်လုပ်လို့ရတယ်။ဟုတ်ကဲ့လို့အဲ့တော့လွယ်ကူပဲမင်းစမပါဘူးမပါဘူးပြောလိုက်တော့မပါတာပေါ့မပေးတာအသိမခံအဲ့ဒါဖြစ်တဲ့တူလေကျွန်တော်ရင်းနေလေကျွန်တော်ကြောင်းပြမှုလာရှိပါလေအဲ့ဒီလူရဲ့ပတ်ပုံနဲ့ကျွန်တော်ကိုလိုက်ပါကျွန်တော်ကွန်ပျူတာထုတ်လိုက်လို့ရကွန်ပျူတာကျွန်တော် lesson အားလုံးစိတ်လွတ်ထားတယ်အလုံးဘုန်းကြီးလေးသိန်းကိုကျက်တော့ဆက်ရှင်းထွက်တယ်အတုကတော့ကျွန်တော်မိတော့ရေးပြန်ပါတော့ဒါရာစုကြောင်းရေးပြန်ပါတော့ဒါလည်း